မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့အရှေ့တောင်အာရှမှာကိုဗစ်ကာကွယ်ဆေးအပြည့်ထိုးနှံပြီးသူအနည်းဆုံးနိုင်ငံစင်းမှာမြန်မာပါဝင်နေဆိုတဲ့သတင်း2024ခုနှစ်မှာပြည်လုံးကျွစစ်တကောင်စင်းကောက်ယူမယ်ဆိုတဲ့သတင်းလောက်ကင်မှာယာယီနေဆက်ကိတ်ဖွင့်လှစ်မယ်ဆိုတဲ့သတင်းအိုမန်လိုင်ကူလေးလာရေးသမားတွေရီမင်ကငရဲတွင်းနှက်ကြီးတဲ့ပထမဆုံးကျင့်ဆင်းလေလာတယ်ဆိုတဲ့သတင်းစတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရှစ်တောင်အာရှမှာကိုဗစ်ကာကွယ်ဆေးအပြည့်ထိုးနှံပြီးသူအနည်းဆုံးနိုင်ငံစင်းမှာမြန်မာပါဝင်တဲ့ဆွဲသတင်းကိုတင်ဆက်ပေးခြင်းပါတယ်ရှစ်တောင်အာရှနိုင်ငံများနဲ့ကိုဗစ် -19 ကာကွယ်ဆေးနှစ်ကြိမ်အပြည့်ထိုးနှံပြီးသူအနည်းဆုံးနိုင်ငံစင်းမှာမြန်မာနိုင်ငံပါဝင်တယ်လို့ဆောက်အီအေရှားကိုဗစ် -19 tracker ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်လက်ရှိချိန်ထိမြန်မာနိုင်ငံမှာကိုဗစ်ကာကွယ်ဆေးနှစ်ကြိမ်အပြည့်ထိုးနှံပြီးသူမှာ6%သာရှိတာကြောင့်အနည်းဆုံးနိုင်ငံစင်းမှာပါဝင်တာပါမြန်မာနိုင်ငံမှာလူဦးရေ54သန်းရှိတဲ့နဲ့ကိုဗစ်ကာကွယ်ဆေးထိုးနှံနိုင်သည့်အသက်18နှစ်နဲ့အထက်လူဦးရေမှာ34သန်းရှိတယ်လို့သတင်းတွေအရသိရပါတယ်။မြန်မာနိုင်ငံတွင်ကိုဗစ်ရောဂါဖြစ်ပွားသူစုစုပေါင်း4သိန်းခွဲကျော်နဲ့သေဆုံးသူ18000ကျော်ရှိကကာကွယ်ဆေးနှစ်ကြိမ်အပြည့်ထိုးနှံပြီးသူ6သန်းကျော်ရှိတာဖြစ်ပါတယ်။ထို့နောက်နိုင်ငံတွင်ကိုဗစ်ကာကွယ်ဆေးထိုးနှံခြင်းလုပ်ငန်းကိုတိုင်းနယ်ပြည်နယ်များမှာဥတီအုပ်စုသမဂ္ဂတရုတ်နိုင်ငံထုတ်စီနိုဖန်ကာကွယ်ဆေးများကိုထိုးနှံပေးလျက်ရှိတာလည်းဖြစ်ပါတယ်။2024ခုနှစ်မှာပြည်လုံးကျွစစ်တကောင်စင်းကောက်ယူမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်2024ခုနှစ်မှာပြည်လုံးကျွစစ်တကောင်စင်းကောက်ယူသွားမှာဖြစ်တယ်လို့စက်တင်ဘာလ23ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့2024ခုနှစ်လူဦးရေနဲ့အိမ်ကျောင်းရာတကောင်စင်းကောက်ရေးဆိုင်ရာလုပ်ငန်းသုံးသက်တင်ပြခြင်းစီဝေးထံကသိရပါတယ်။လူဦးရေတကောင်စင်းကို10နှစ်လျင်တစ်ကြိမ်ကောက်ယူရန်ရာထားက2024ခုနှစ်မှာတကောင်စင်းကောက်ယူခြင်းလုပ်ငန်းကိုရခိုင်တွေ့ကြုံများပေါ်အခြေခံပြီး2021ခုနှစ်အောက်တိုဘာလ1ရက်မှစတင်ကလုပ်ငန်းစဉ်၄စဉ်ဖြင့်ကောက်ယူသွားမှာဖြစ်ပါတယ်။လုပ်ငန်းစဉ်လိုက်အောင်မြင်စွာဆောင်ရွက်နိုင်ရေးအတွက်စနစ်တကျသုံးသပ်ဆွေးနွေးကလုပ်ငန်းရထားချက်များလိုအပ်တဲ့လူအင်အားဤပညာနဲ့စကိရိယာအင်အားများကိုအသေးစိတ်တွက်ချက်ပြီးလုပ်ငန်းစီမံချက်ရေးဆွဲဆောင်ရွက်သွားကြရမှာဖြစ်တယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်ရီကပြောပါတယ်။မြန်မာနိုင်ငံမှာပြည်လုံးကျွစစ်တကောင်စီရင်ကို1983ခုနှစ်နဲ့1983ခုနှစ်တို့မှာကောက်ယူခဲ့ပြီးနောက်အကြောင်းအမျိုးမျိုးကြောင့်နှစ်ပေါင်း30ကျော်ကြာ2014ခုနှစ်မှာအောင်မြင်စွာကောက်ယူနိုင်ခဲ့တာဖြစ်ပါတယ်။2014ခုနှစ်လူဦးရေနဲ့အိမ်အကြောင်းအရာတကောင်စီရင်မှရရှိတဲ့ကိန်းဂဏန်းအချက်လက်များကိုနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးအတွက်စီမံကိန်းများရေးဆွဲချမှတ်ရမှာအခြေခံအချက်လက်များဖြင့်အသုံးပြုဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။လက်ရှိမှာတော့ကြိုတင်ပြင်ဆင်ခြင်းလုပ်ငန်းများကိုလုပ်နိုင်သမျှအကောင့်တွေပေါ်ရထားဆောင်ရွက်သွားမှာဖြစ်ပြီးတနိုင်ငံလုံးအတိုင်းအတာဖြင့်စီးရင်စဉ်စင်ကောက်အင်အား4200ခန့်ကောက်ကွက်ပေါင်း3,100,000ကို CAPI စနစ်မိုဘိုင်းဖုန်း၊တက်ဘလက်အသုံးပြုကကောက်ယူနိုင်ရေးအသေးစိတ်စီမံချက်ရေးဆွဲဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။လောက်ကင်မှာယာယီနေဆက်ကိတ်ဖွင့်လှစ်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကိုကန့်ကူပိုင်အုပ်ချုပ်ခွင့်ရဒေသလောက်ကင်မြို့နယ်ရှိမြန်မာတရုတ်နယ်စပ် BP 125အနီးမှာနှစ်နိုင်ငံယာယီနယ်စပ်ဂိတ်ဖွင့်လှစ်သွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာနှစ်နိုင်ငံကုန်သွယ်မှုလုပ်ငန်းများဆောင်ရွက်ရေးအတွက်ချင်းရွှေရောမုံတိန်ဂိတ်တစ်ကိုဖွင့်လှစ်နိုင်ရေးရန်လုံကျိုင်းတရားကိုပြုပြင်ဆောင်ရွက်နေတာဖြစ်ပါတယ်။ထို့သောပြုပြင်မှုများလှုပ်ဆောင်နေစဉ်ကာလအတွင်း BP 125အနီးမှာယာယီဂိတ်ပေါက်ဖြစ်ဆောင်ရွက်ရန်ဇွန်လတတိယပတ်ကစတင်ကစီစဉ်နေခြင်းဖြစ်ကြောင်းသတင်းထုတ်ပြန်ချက်တွေရသိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်က BP 125အနီးရှိနှစ်နိုင်ငံယာယီနယ်စပ်ဂိတ်ဖွင့်လှစ်မဲ့နေရာကွာတင်းစင်တာဆောင်ရွက်မှုအခြေအနေနဲ့ရန်လုံကျိုင်းတရားသို့ရှမ်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာကျော်ထွန်းနဲ့အဖွဲ့ကကြည့်ရှုစစ်ဆေးမှုများပြုလုပ်ခဲ့ပြီးလောက်ကင်မြို့အဝင်နေရာမှာတိစောက်လျက်ရှိတဲ့အနော်ရထားဘီရင်တော်အလောင်းမင်းတရားမင်းသုံးပါးရုပ်ထုများကိုလည်းတွားရောက်ကြည့်ရှုခဲ့တယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အိုမန်လှိုင်ကူလေလာရေးသမားတွေရီမင်ကငရဲအတွင်းနှက်ကြီးတဲ့ပထမဆုံးကျင်းဆင်းလေလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အိုမန်နိုင်ငံသားလှိုင်ကူလေလာရေးသမားတွေဟာရီမင်နိုင်ငံရဲ့ငရဲအတွင်းနှက်ကြီးတဲ့ကိုပထမဆုံးကျင်းဆင်းသက်လေလာမှုတွေပြုလုပ်ခဲ့ကြပါတယ်။ BBC သတင်းဌာနရဲ့သတင်းရေးသားဖော်ပြချက်အရအိုမန်ကဥမင်လှိုင်ကောင်းသမားအဖွဲ့ဟာရီမင်ရှိဘက်ကျန်ကန္နာရမှာရှိတဲ့ကြီးမားတဲ့အပေါက်ကြီးတစ်ခုဖြစ်ငရဲအတွင်းနှက်ကြီးလို့တင်စားခေါ်ပေါ်တဲ့လှိုင်ကူတွင်တဲ့ဂူကျမ်းပြင်တီပထမဆုံးကျင်းဆင်းခဲ့ကြတယ်လို့သိရပါတယ်။တဘာဝလျောက်ဖြစ်ပေါ်လာတဲ့စံကျဲတဲ့အဆိုပါတွင်းနှက်ကြီးဟာအဝန်းကျဲ68ပေအနက်112မီတာရှိကအဆိုပါတွင်းနှက်ကြီးကိုမသွားအပ်တဲ့နေရာဆိုပြီးဒေသခံပြည်သူတွေကနှစ်ပေါင်းများစွာကြာရှောင်ကွင်းပြီးနေလာခဲ့ကြတာလည်းဖြစ်ပါတယ်။ RV ဒန်လာရီလာပုံမြင်တွေတဲ့ကမိကွဲဆောင်နတ်သမီးဂျင်းနီကိုအကျဉ်းချရနေရလို့လည်းဆိုပါတယ်။အိုမန်ကူလေးလာရှာဖွေရေးအဖွဲ့ကကြောက်ဆက်ပန်းဆွဲများနဲ့ကူပလဲတွေကိုရှာဖွေတွေ့ရှိခဲ့ပြီးအဆိုပါတွင်းထက်အရာဝတ္ထုတွေဟာရေစက်ချခြင်းတွေကနေဖြစ်ပေါ်လာတာဖြစ်တယ်လို့ဆိုပါတယ်။
နောက်ပြီးတွင်းတဲ့ထဲမှာမွေတွေနဲ့တည်ဆုံနေတဲ့လိမ့်ဆန်မျိုးစုံကိုလည်းတွေ့ရှိခဲ့ရတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်